မကတော့နိုင်လုံးလုံးပုံမှန်30နဲ့တရားလို့ဒေါ်အောင်မလှိုင်းရနေပြီးတော့ကျွန်တော်တို့တရားလွတ်တော်ရှင်းနေဒေါ်စုဒါလီအောင်အမှုဖွင့်တာရှိတယ်ဗောနော်အဲ့ဖွင့်တဲ့ရက်ဆိုရတော့31/8/2019ရက်နေ့ရလာဖွင့်တယ်ဗောဗျာနော်ဒီဟာတွေကတော့ကျွန်တော်တို့ဥပဒေကြံပြီးတဲ့ရှေ့ဆက်ဆက်ပြီးတော့ဒီဟာဆွတ်တင်မှုတာတော့ပါဥပဒေကြံပြီးရင်လှုပ်လှုပ်မှာဗောနောက်တစ်ခုကအပ98ရက်စကန်ပါနံပါတ် 98/2019 ပုံမှာကလေးတင်ငယ်အကွန်ရင်များဆိုင်ဥပဒေပုံမှာ101ကာကြီး2 103ကာကြီး9နဲ့ဒေါ်အောင်မလိုင်းရနေပြီးဒီလိုလုပ်တယ်ပြီးတော့ဒေါ်စုဒရာလေးအောင်ပဲတရားခံရတော့ဆွဲစုခံရတယ်ပေါ့အဲ့ဒါကိုလည်းကျွန်တော်တို့ဥပဒေကြံပြတဲ့ဆက်ပြီးစောင့်ကြံပဲပေါ့ဖွင့်တဲ့ရက်ဆိုရတော့အတူတူပဲ31/8/2019ရက်နေ့ပါဒါပါပဲနော်ပုံမှာနှစ်ခုပေါ့နှစ်မှုပေါ့ဟိုက90 98ရက်လीတစ်ခုကနိုင်လို့လုံးတစ်ခုကကလေးတင်နိုင်လို့လုံးအောင်မြောက်ပြပြအဲ့ဒါတော့ဥပဒေကြံပြတဲ့အညီလုံးဆွဲမယ်နော်ဒါဥပဒေကြံပြဆိုတော့လိုးဝက်ဖြစ်တော့ဆန်ဒီရုံးမှာတော့ပြင်းတော့တည်ရမှာပြင်းတော့မှန်တယ်မှန်တယ်ဟုတ်ပါတယ်နှစ်မူလုံးဖွင့်ပြီကျွန်တော်တို့ကတော့တိုင်တဲ့သူရှိရင်ဖွင့်ရမှာဟုတ်ဟုတ်တယ်မလားပြီးတော့စစ်စစ်ဆောင်ရမှာဒါကျွန်တော်တို့တောင်းမဖွင့်ပေးလို့မှာမင်းတို့ကဒီပယ်လိုက်တယ်ဆိုပြီးတော့နေရအဲ့ဒါတော့ဥပဒေကြံပြကကျွန်တော်တို့လိုဝက်ပြန်လာဖြစ်တဲ့အတွက်ကျွန်တော်တို့အဲ့ဒါအတိအကျပြောလို့မရဘူးပြင်းရင်တော့တည်ရမှာပါတရားစွဲတင်တဲ့ခါကျတော့ဒီတော်မလိုက်ကိုလိုက်တာဖွင့်တာဟုတ်တယ်ခင်ဗျဟုတ်ပါတယ်ခင်ဗျတော့ဥပဒေညွန့်နေဥပဒေအကြံပြုချက်ကကျလာပြီးသွားပြီတော့ဟုတ်ပါတယ်ဗျာကျလာပြီးသွားကျလာပြီးတဲ့အတွက်တရားလုံးကဟုတ်တရားဥပဒေအကြံပြုချက်နဲ့အညီကျွန်တော်တို့ကဟိုလောက်မှာဒီဥပဒေအကြံပြုချက်လှုပ်ရပေါ့ဒါကြောင့်မို့ကျွန်တော်မပြောတာအမှုပုံမှန်တော့နှစ်ခုလုံးဟုတ်ပါတယ်နှစ်ခုလုံးအကြံပြုချက်ကျဟုတ်ကဲ့ဗျာအကြံပြုချက်ကဆရာတော်တို့တရားဆွဲဟိုကပြည်အမှုဥပဒေအကြံပြုချက်နဲ့အညီဆွဲဆိုဆွဲမှာပေါ့ဟုတ်ဝင်လို့လည်းရတာဆက်ပါကြောင်းရနဲ့သူတို့ကဆွဲရအကြောင်းအရာကတော့သူဒေါ်စုဒါလီအောင်ကနေပြီးတော့တို့တရားဝင်ရှေ့မှာဖြည့်ကြခဲ့တဲ့ဒရင်နောက်နဲ့တွေ့ဖြည့်ကြခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မိသားစုခွန်တွေခရီးကိုင်းနေတာတယ်ဗောနော်ကလေးတငယ်ထိခိုက်နေတာဆိုပြီးတော့အဲ့အကြောင်းအရာနဲ့ဆွဲတာအကြောင်းအရာဟုတ်ကဲ့ဆက်နေမယ်ဒီလိုပါအကြောင်းသူရုပ်စုံနေတတ်ပါဟုတ်ကဲ့လက်ရှိပတ်တာဖြစ်တာစကံမှုပါပြီးတော့အဲ့ဒီမှုကိုစစ်တာကျွန်တော်ပါဟုတ်ကဲ့ဖုန်းနံပါတ်လေးရော4991332နဲ့ဟုတ်ကဲ့ခင်ဗျားကိုဝိုင်းကျွန်တော်ချွေးပြန်လေတခါမှအလုပ်ဖြေရတယ်တရားနဲ့ရပဲဖြေဘူးလားเดี๋ยวเราไปเจอกันครับ